This is RVision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်ဧပြီလ18ရက်တနင်္လာနေ့အတွက် RVision မြန်မာဘာသာသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကဒီနေ့မြန်မာနှစ်သစ်ကိုအထိမ့်မဲ့မိန်ကွန်းအနေနဲ့တိုင်းပြည်ကိုပြောကြားတဲ့မိန်ကွန်းထဲမှာပြည်သူတွေကိုကြောသားရင်သားမခွဲခြားပဲမေတ္တာထားပြီးတော့နိုင်ငံအပေါ်မှာလည်းသစ္စာတရားနဲ့အုပ်ချုပ်သွားမယ်လို့ဂရုပြုပြောကြားသွားပါတယ်ဒီနေ့ပြောကြားတဲ့ဒေါက်အောင်ဆန်းစုကြည်ရဲ့နှစ်သစ်ကိုမိန်ကွန်းထဲမှာအဓိကအဖြစ်အမျိုးသားရင်ကြားစစ်ရေးပြည်တွင်းငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးနဲ့ဒီမိုကရေစီရှင်သန်အမြင့်တွယ်ရေးစတဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကချမှတ်ထားတဲ့အခြေခံမူတွေကိုလက်တွေ့အကောင်အထည်ဖော်သွားမယ့်အကြောင်းတွေကိုပြောသွားပါတယ်။ဒါ့အပြင်ဒီစစ်မှန်တဲ့ Federal Democracy ပြည်ထောင်စုတစ်ခုတည်ထောင်ဖို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာလည်းပြည်သူလူထုကိုမထိခိုက်တဲ့နည်းလမ်းတွေနဲ့လှုပ်ဆောင်သွားမယ်ဆိုပြီးတော့နိုင်ငံတော်တိုင်ပင်ခံဒေါက်တာဆန်းစုကြည်ကပြောပါတယ်။ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့လည်းဒီအပြစ်ခတ်ရစဲရေးကိုစတင်လှုပ်ဆောင်ခဲ့တဲ့အရင်အစိုးရရဲ့လုပ်ရက်တွေကိုတန်ဖိုးထားအတိအမှတ်ပြုတဲ့အကြောင်းဒီအပြစ်ခတ်ရစဲရေးမာဒီအဖွဲ့ဝင်အားလုံးပါဝင်လာတဲ့အထိပြည်မြောက်အောင်ဆက်လက်ဆောင်ရွက်သွားမယ့်အကြောင်းကိုလည်းဒေါက်အောင်ဆန်းစုကြည်ကထည့်သွင်းပြောဆိုသွားပါတယ်။မြန်မာနိုင်ငံသားတွေအားလုံးတရားဥပဒေရဲ့ကာကွယ်မှုအောက်မှာလုံလုံခြုံခြုံနေထိုင်နိုင်ဖို့အတွက်တရားဥပဒေစိုးမိုးမှုကိုလည်းနိုင်ငံတကာစံချိန်စံနှုန်းတွေနဲ့အညီကိုက်ညီတဲ့ဒီတရားမျှတမှုရှိဖို့လိုအပ်တယ်ဆိုတာကိုလည်းပြောဆိုသွားသလိုမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်အောင်ဖြစ်ဖို့ဆိုတာကဒီအစိုးရတစ်ခုနဲ့လှုပ်ဆောင်သွားလို့မရဘဲပြည်သူတွေကလည်းပူးပေါင်းပါဝင်မှအောင်မြင်မှာဖြစ်တာကြောင့်အားလုံးပါဝင်ဆောင်ရွက်ဖို့ကိုလည်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကတိုက်တွန်းပြောကြားသွားပါတယ်ခင်ဗျာဒီခိုင်ပြည်နယ်ဘူးတီတောင်ပုံနှကျွန်းနဲ့ရသေးတောင်မြို့နယ်တွေမှာအစိုးရစစ်တပ်နဲ့အာရကန်အာမီလို့ခေါ်တဲ့ရခိုင်လက်နက်ကင်တပ်တို့ဧပြီလ16ရက်နေ့ကတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ကြောင်းအေအေဘက်ကသတင်းထုတ်ပြန်ပါတယ်ပုံနှကျွန်းမြို့နယ်နဲ့ရသေးတောင်မြို့နယ်ကြားကနတ်တရဲရွာနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေတွင်အစိုးရစစ်တပ်ကဒီစစ်တွေအခြေဆိုင်ခလာရ232တပ်ရင်းကတပ်ရင်းမှုအပါအဝင်အရာရှိတွေစစ်သည်တွေအများပြားကြာဆုံးခဲ့ပြီးတော့ထိခိုက်ဒဏ်ရာရသူတွေများတဲ့အကြောင်းကိုလည်းဒီ AA ဘက်ကထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အလားတူပဲဒီဘူးတီတော်မြို့နယ်ကလောရမတောင်တန်းအနီးမှာဖြစ်ပွားတဲ့တိုက်ပွဲမှာလည်းအစိုးရစစ်တပ်ကဒီစကခ9လက်အောက်ခံတပ်ရင်းကတပ်ဖွဲ့ဝင်အင်အား10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့အကြာဆုံးတွေလည်းရှိခဲ့တယ်လို့ AA ဘက်ကထုတ်ပြန်ပါတယ်။ဧပြီလ18ရက်မနက်ပိုင်းကလည်းအဲ့ဒီဒေသမှာအစိုးရစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေရှိခဲ့ပြီးတော့ဒီစစ်ကူတွေလည်းထပ်မံတိုးချဲ့လာတာတွေရှိတာကြောင့်တိုက်ပွဲတွေပုံမပြင်းထန်လာပွဲရှိတယ်လို့လည်း AA ဘက်ကဆိုပါတယ်။ဒီသတင်းတွေနဲ့ပတ်သက်ပြီးတော့အစိုးရစစ်တပ်ကတော့တိကျအတည်ပြုထုတ်ပြန်တာမျိုးမရှိသေးပါဘူး။တစ်ချိန်တည်းမှာပဲဒီကချင်ပြည်နယ်ဘက်မှာလည်း KIA ကချင်လွတ်လပ်ရေးတပ်မတော်ဌာနချုပ်တီရှိရာလိုင်းစာအနီးမှာဧပြီလ18ရက်နေ့နဲ့ဒီကနေ့17ရက်နေ့တွေမှာဒီအစိုးရစစ်တပ်ကထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့် KIA ဘက်က2ဦးသေဆုံးပြီးတော့9ဦးလောက်ဒဏ်ရာရရှိခဲ့တဲ့အကြောင်းဒီ KIA ရှေ့တန်းသတင်းတွေကိုကိုးကားပြီးတော့ကချင်သတင်းဌာနကဖော်ပြပါတယ်။ Ecuador နိုင်ငံမှာစနေနေ့ကလှုပ်ခတ်သွားတဲ့အင်အားပြင်းကလင်းကြောင့်သေဆုံးသူဦးရေဟာထပ်တိုးလာနေပြီးတော့နောက်ဆုံးအတည်ပြုထွက်ပေါ်လာတဲ့သတင်းတွေအရဒီသေဆုံးသူဦးရေဟာ282ဦးထိရှိသွားပြီဖြစ်ပြီးတော့နောက်ထပ်လည်းသေဆုံးသူဦးရေတိတိတတ်တာတိုးလာပွဲရှိရလို့ Ecuador သမ္မတ Rafael Correa ကပြောပါတယ်။ဒါ့ပြင်ဒဏ်ရာရသူဦးရေဟာလည်း2500ကျော်ရှိသွားပြီဖြစ်ပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကလည်းဒီအပျက်စီးပုံအောင်မှာပိတ်မိနေသူတွေကိုဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီငလင်လှုပ်ခတ်ခဲ့ပြီးတဲ့နောက်ဒီနောက်ဆက်တွဲငလင်အသေးစားတွေလည်းအချိန်ပေါင်းရာနဲ့ခြေပြီးတော့လှုပ်ခတ်ခဲ့တဲ့အတွက်ကမ္ဘာလက်ခီးတွေတွေအလာများတဲ့ဒီပင်လယ်ကမ်းခြေမျိုးပီတာနေစ်မျိုးမှာထိခိုက်ပျက်စီးမှုပိုးပြီးတော့ကြီးမားတယ်လို့ဆိုပါတယ်ဒီတော့တွင်မှာပဲအင်အားပြင်းငလင်တန်းနှစ်ကြိမ်ခံစားခဲ့ရတဲ့ဂျပန်နိုင်ငံတောင်ပိုင်းမှာလည်းသေဆုံးသူအနည်းဆုံး42ဦးထိရှိသွားပြီဖြစ်ပြီးတော့ပျောက်ဆုံးနေသူတချို့လည်းရှိတယ်လို့သတင်းတွေကဆိုပါတယ်ငလင်တန်းကြောင့်လူနှစ်သိန်းနီးပါးအုံးမဲ့အိမ်မဲ့ဖြစ်သွားခဲ့ပြီးတော့အခုအခါမှာအမေရိကန်စစ်တပ်ကလည်းကုညီကယ်ဆယ်ရေးတွေကိုဂျပန်အစိုးရနဲ့အတူပူးပေါင်းဆောင်ရွက်နေတယ်လို့သိရပါတယ်ခင်ဗျာအာဖဂန်နစ္စတန်နိုင်ငံအတွင်းလက်နက်ခိုင်ပဋိပက္ခတွေကြောင့်ဒီအခုနှစ်အတွင်းမှာအရက်သား2000နီးပါးလောက်ဟာသေဆုံးတာဒါမှမဟုတ်ထိခိုက်ဒဏ်ရာရတာတွေအပါအဝင်နောက်ထပ်လူပေါင်း8000လောက်ဟာနေရွှန့်ခွာထွက်ပြေးနေရတယ်လို့တနင်္ဂနွေနေ့ကကုလသမဂ္ဂကထုတ်ပြန်လိုက်တဲ့အစီရင်ခံစာကဆိုပါတယ်
အာဖဂန်မှာရှိတဲ့ဒီကုလသမဂ္ဂကော်မရှင်ရဲ့မှတ်တမ်းတွေအရ2016ခုနှစ်ပထမ3လအတွင်းမှာအရသား600လောက်သေဆုံးခဲ့ရပြီးတော့ဒီ1343ယောက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အာဖဂန်အစိုးရနဲ့ဒီတာလီဘန်တပုံတွေကြားငြိမ်းချမ်းရေးဆွေးနွေးပွဲတွေပြက်ပြားပြီးတဲ့နောက်အကြမ်းဖက်မှုနဲ့တိုက်ခိုက်မှုတွေကြောင့်အခုလိုအရသားပြည်သူတွေသေဆုံးမှုတိုးလာတာလို့လည်းအစိုးရခန်းစားကဆိုပါတယ်အာဖဂန်နစ္စတန်နိုင်ငံမှာပြီးခဲ့တဲ့နှစ်ဒီအချိန်နဲ့စာရင်သေဆုံးမှုနှုန်းဟာ1300လောက်ရော့ချခဲ့ပေမဲ့ထိခိုက်ဒဏ်ရာရသူအရေအတွက်ကတော့1700လောက်တိုးလာတဲ့အကြောင်းသေဆုံးသူအရသားတွေထဲမှာဒီကလေးငယ်သေဆုံးမှုနှုန်းဟာပိုပြီးတော့မြင့်တက်လာတဲ့အကြောင်းအစိုးရခန်းစားထဲမှာဖော်ပြထားပါတယ်ထိခိုက်သေဆုံးမှုတွေရဲ့600%ကဒီတပုံတပ်ဖွဲ့တွေရဲ့လက်ချက်ကြောင့်ဖြစ်ပြီးတော့1900%ကတော့အစိုးရတပ်ဖွဲ့တွေရဲ့လက်ချက်ကြောင့်ဆိုပြီးတော့လည်းဒီအစိုးရခန်းစားထဲမှာဖော်ပြထားပါတယ်အမေရိကန်ဦးဆောင်တဲ့ဒီ NATO တပ်ဖွဲ့ဝင်တွေနဲ့အာဖဂန်အစိုးရတပ်ဖွဲ့ဝင်တွေရဲ့လေကြောင်းတိုက်ခိုက်မှုတွေတွင်အရသားသေဆုံးမှုတွေတိုးလာတဲ့အပေါ်မှာလည်းကုလသမဂ္ဂကစိုးရိမ်တဲ့အကြောင်းဖော်ပြထားပါတယ်ခင်ဗျာFollow us for more updates.